ရံမိတ်တော့ပိုင်ရံမိတ်တော့ပိုင်ဆိုရင်သွားစရာမလိုသေးဘူးเนาะအခုသွားစရာမလိုသေးဘူးเนาะအခုမသွားသေးနဲ့ဒါဒီလိုတုံးလိုက်ရတယ်เนาะဒါမှမဟုတ်သွားစရာမလိုသေးဘူးအခုသွားစရာမလိုသေးဘူးပြီးရင်ရံမိတ်တော့မှာเนาะအခုသွားစရာမလိုသေးဘူးအခုလာစရာမလိုသေးဘူးပေါ့เนาะဒါမှမဟုတ်အခုမလာသေးနဲ့အောင်ဒီလိုပြောလိုက်ရတယ်เนาะအခုမလာသေးနဲ့เนาะဒါမှမဟုတ်ရှင်အခုမပြန်စရာမလိုသေးဘူးပေါ့เนาะရံမိတ်တော့ကပ်အခုပြန်စရာမလိုသေးဘူးဒါမှမဟုတ်ရင်အခုစားစရာမလိုသေးဘူးဆိုရင်ရံမိတ်တော့ကင်အခုမစားသေးနဲ့အောင်ပေါ့เนาะဒီလိုလည်းအဓိပ္ပာယ်ထွက်လို့ရတယ်အခုမအိတ်စရာမလိုသေးဘူးဆိုရင်ရံမိတ်တော့နွန်เนาะပြီးရင်အခုလို့ဖို့မလိုသေးဘူးဆိုရင်ရံမိတ်တော့ time เนาะเนาะအခုလို့စရာမလိုသေးဘူးအခုလို့ဖို့မလိုသေးဘူးဆိုရင်ရံမိတ်တော့ထမငန်အခုလို့ဖို့မလိုသေးဘူးအခုပြောဖို့မလိုသေးဘူးဆိုရင်ရံမိတ်တော့ဖူးเนาะအခုပြောဖို့မလိုသေးဘူးနော်ပြီးရင်အခုဖြေဖို့မလိုသေးဘူးဆိုရင်ရံမိတ်တော့တော်အခုမေးဖို့မလိုသေးဘူးဆိုရင်ရံမိတ်တော့ถามအခုဝယ်စရာမလိုသေးဘူးအခုဝယ်ဖို့မလိုသေးဘူးဆိုရင်ရံမိတ်တော့ซื้อเนาะပြီးလို့ရှိရင်အခုပတ်စံရှင်းစရာမလိုသေးဘူးဆိုရင်ရံမိတ်တော့จ่ายเงินအခုပတ်စံရှင်းဖို့မလိုသေးဘူးအခုဖွင့်ဖို့မလိုသေးဘူးဆိုရင်ရံမိတ်တော့เปิดเนาะအခုပိတ်ဖို့မလိုသေးဘူးရံမိတ်တော့ปิดအခုဆောင်းဖို့မလိုသေးဘူးဆိုရင်ဒါမှမဟုတ်ဆောင်းစရာမလိုသေးဘူးဆိုရင်ရံမိတ်တော့รอဒါမှမဟုတ်ရံမိတ်တော့รอเนาะရှားလိုက်လည်းရတယ်รอเนาะဒီလိုလေးစောင့်ကြည့်ပြီเนาะနောက်ထပ်စကားလုံးတွေကြံသေးတယ်အခုဖုန်းဆက်ဖို့မလိုသေးဘူးဆိုရင်ရံမိတ်တော့ထိုးအခုဖုန်းဆက်ဖို့မလိုသေးဘူးအခုပို့ဖို့မလိုသေးဘူးဆိုရင်ရံမိတ်တော့ส่งเนาะအခုပို့ဖို့မလိုသေးဘူးဒါမှမဟုတ်အခုမပို့သေးနဲ့အောင်ပေါ့เนาะအခုအလင်းမလိုသေးဘူးဆိုရင်ရံမိတ်တော့လက်เนาะအခုအလင်းမလိုသေးဘူးပြီးရင်အခုဆေးဖို့မလိုသေးဘူးဆိုရင်ရံမိတ်တော့လန်เนาะအခုဆေးဖို့မလိုသေးဘူးအခုတန်ရှင်းလုပ်ဖို့မလိုသေးဘူးဆိုရင်ရံမိတ်တော့ထန်ခွန်စအားเนาะအခုတန်ရှင်းလုပ်ဖို့မလိုသေးဘူးအခုရေချိုးစရာမလိုသေးဘူးဆိုရင်ရံမိတ်တော့อาบน้ำเนาะအခုရေချိုးဖို့မလိုသေးဘူးเนาะအခုဝေစားလဲစရာမလိုသေးဘူးဆိုရင်ရံမိတ်တော့တန်တိုးเนาะเนาะအခုဝေစားလဲစရာမလိုသေးဘူးအခုထားဖို့မလိုသေးဘူးဆိုရင်ရံမိတ်တော့တင်เนาะအခုထွက်ဖို့မလိုသေးဘူးဆိုရင်ရံမိတ်တော့အော်အခုဝင်ဖို့မလိုသေးဘူးဆိုရင်အခုမဝင်သေးနဲ့ဆိုရင်ရံမိတ်တော့ခောက်เนาะเนาะပြီးရင်အခုမထိုင်သေးနဲ့ဆိုရင်ရံမိတ်တော့နန်းเนาะအခုရက်စရာမလိုသေးဘူးမရက်သေးနဲ့ဆိုရင်ရံမိတ်တော့ရင်အခုရက်စရာမလိုသေးဘူးအခုလမ်းလျှောက်ဖို့မလိုသေးဘူးဆိုရင်ရံမိတ်တော့တင်เนาะအခုကားပေါ်တက်ဖို့မလိုသေးဘူးဆိုရင်ရံမိတ်တော့ခင်လော့အခုကားပေါ်ဆင်းဖို့မလိုသေးဘူးဆိုရင်ရံမိတ်တော့လုံလော့အခုအလုပ်လုပ်ဖို့မလိုသေးဘူးဆိုရင်ရံမိတ်တော့ပိုင်ထမငန်အခုအိမ်ပြန်ဖို့မလိုသေးဘူးအခုတော့အိမ်မပြန်သေးနဲ့အောင်ရံမိတ်တော့ကပ်ပန်းအခုအိမ်မပြန်သေးနဲ့အောင်အခုဈေးမသွားသေးနဲ့အောင်ဆိုရင်ရံမိတ်တော့ပိုင်တလာเนาะအခုဈေးသွားဖို့မလိုသေးဘူးအခုဈေးရုံသွားကြမလိုသေးဘူးဆိုရင်ရံမိတ်တော့ပိုင်လုံပန်းဒါမှမဟုတ်လုံဖျားပန်း
အခုစေးတောက်ဖို့မလိုသေးဘူးအခုစေးတောက်ဖို့မလိုသေးဘူးဆိုရင်ရံမိတ်တောင်းကင်ရာရံမိတ်တောင်းကင်ရာနော်အခုစေးတောက်ဖို့မလိုသေးဘူးနော်အခုနားယူဖို့မလိုသေးဘူးဆိုရင်ရံမိတ်တောင်းဖတ်ရံမိတ်တောင်းဖတ်အခုနားယူဖို့မလိုသေးဘူးအခုစာတင်ဖို့မလိုသေးဘူးဆိုရင်ရံမိတ်တောင်းလီယန်ရံမိတ်တောင်းလီယန်အခုစာတင်ဖို့မလိုသေးဘူးအခုမဖတ်သေးနဲ့ဆိုရင်ရံမိတ်တောင်းအန်ရံမိတ်တောင်းအန်နော်အခုမရေးသေးနဲ့ဆိုရင်ရံမိတ်တောင်းခီယန်ရံမိတ်တောင်းခီယန်အခုအလုံးမအပ်သေးနဲ့အလုံးမပို့သေးနဲ့ဆိုရင်ရံမိတ်တောင်းဆုံငန်ရံမိတ်တောင်းဆုံငန်နော်ပြီးရင်အခုစီဝေးမလုပ်သေးနဲ့ဆိုရင်ရံမိတ်တောင်းပချုံရံမိတ်တောင်းပချုံနော်ပချုံဆိုတာစီဝေးပေါ့နော်အခုသူ့ကိုမပြောသေးနဲ့အခုသူ့ကိုပြောဖို့မလိုသေးဘူးဆိုရင်ရံမိတ်တောင်းပေါ်ခေါနော်ရံမိတ်တောင်းပေါ်ခေါအခုသူ့ကိုပြောဖို့မလိုသေးဘူးအခုကုညီစရာမလိုသေးဘူးဆိုရင်ရံမိတ်တောင်းချွေးနော်ရံမိတ်တောင်းချွေးအခုစိတ်ပူစရာမလိုသေးဘူးဆိုရင်ရံမိတ်တောင်းကန်ဝွန်ရံမိတ်တောင်းကန်ဝွန်နော်အခုကြောက်ဖို့မလိုသေးဘူးမကြောက်သေးနဲ့ဆိုရင်ရံမိတ်တောင်းကိုဝါရံမိတ်တောင်းကိုဝါအခုကြောက်စရာမလိုသေးဘူးမကြောက်နဲ့အောင်ပေါ့နော်နောက်တစ်စကားလုံးနည်းနည်းကြံသေးတယ်ပေါ့နော်လုံး90ရှိရယ်ပြီးရင်ဒီမှာအခုအများကြီးတွေးစရာမလိုသေးဘူးเนาะမတွေးနဲ့အောင်ပေါ့เนาะရံမိတ်တော့ခင်မရံမိတ်တော့ခင်မပေါ့เนาะအများကြီးတွေးစရာမလိုသေးဘူးပေါ့เนาะဖြစ်မလာသေးရအောင်ဒီလိုမျိုးသုံးတာပေါ့เนาะအမြန်ပြန်စရာမလိုသေးဘူးဆိုရင်ရံမိတ်တော့လစ်ကပ်เนาะရံမိတ်တော့လစ်ကပ်เนาะအမြန်ပြန်စရာမလိုသေးဘူးရံမိတ်တော့လစ်ကပ်เนาะပြီးရင်ပြီးရင်ရံမိတ်တော့လစ်ကပ်ပြီးရင်အခုလုံးစရာမလိုသေးဘူးဆိုရင်ရံမိတ်တော့ထမ်တော်နီရံမိတ်တော့ထမ်တော်နီအခုလုံးစရာမလိုသေးဘူးရံမိတ်တော့ထမ်တော်နီเนาะအခုလုံးစရာမလိုသေးဘူးအခုမလုပ်လဲရတယ်ဆိုရင်ရံမိတ်တော့ထန်ကြိုင်เนาะရံမိတ်တော့ထန်ကြိုင်အခုမလုပ်လဲရတယ်เนาะကြိုင်ဆိုတာရတယ်ပေါ့เนาะအခုမလုပ်လဲရတယ်အခုမလုပ်သေးနဲ့အောင်တော့လို့ပြောခြင်းရံမိတ်တော့ထန်တော်နီနာရံမိတ်တော့ထမ်တော်နီနာအခုမလုပ်သေးနဲ့အောင်ဒီမှာမှတ်ချက်အနေနဲ့ကျွန်တော်ပြထားတာဒီမှာဒါလေးရှိတယ်ရံမိတ်တော့အတွက်ဘတ်ပေါ့နော်ဘတ်နဲ့ပေါင်းလို့ဆိုအခုမလုပ်သေးနဲ့အောင်လုပ်စရာမလိုသေးဘူးဒီမှာနော်ရံမိတ်တော့ပိုင်ဆိုမှသွားသေးနဲ့အောင်သွားစရာမလိုသေးဘူးနော်ရံမိတ်တော့ထန်ဆိုရင်အခုမလုပ်သေးနဲ့အောင်လုပ်စရာမလိုသေးဘူးနော်ရံမိတ်တော့ထန်ကြတဲ့အခုမလုပ်လဲရတယ်ရံမိတ်တော့လေးအလင်းမလိုသေးဘူးပေါ့နော်လင်းလို့လင်းစလို့လုပ်ဖို့မလိုသေးဘူးပေါ့နော်သူကအဓိပ္ပာယ်နှစ်မျိုးထွက်တယ်ပေါ့နော်ဒီလိုမလိုသေးနဲ့အောင်လည်းထွက်တယ်လုပ်စရာမလိုသေးဘူးလည်းထွက်တယ်ဒါလေးကိုတော့ဒါမှတ်ချက်လေးတစ်ခုအနေနဲ့မှတ်ပေးထားပါနော်ဒီဗီဒီယိုလေးကအားလုံးအဆင်ပြေတယ်မယ်လို့ပြောလင်းပါတယ်အားလုံးမင်္ဂလာရှိတော်နေ့လေးဖြစ်ပါလိမ့်ခင်ဗျာ